အားလုံးအတွက်အကျိုးရှိမဲ့အကြောင်းအရာဆိုဘယ်အကြောင်းအရာမဆိုဟိုပြောပြီးလို့ဟိုရရင်ကောင်းပါတယ်ကျွန်တော်တို့လည်းအဲ့ဒါမျိုးနားထောင်ကြပါတယ်ကျွန်တော်ပြီးမှသာကျွန်တော်သိချင်တာလေးမျိုးပြီးပါမယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီမှာလာပြီးပြောတဲ့ခုနဒီကဘုတ်ကိုတွေအမျိုးမျိုးရှိတယ်အဲ့တော့ဒီပုတ်ကိုတွေဟာလာပြောတဲ့ခါမှာအကြောင်းအရာမျိုးစုံပြောတယ်စကြဝဠာတွေကလာပြော
ပုဂ္ဂိုလ်နှစ်ပါးရှိပါတယ်အဲ့တော့ဒီအများအကျိုးရှိမဲ့အကြောင်းအရာတွေကိုကျွန်တော်တို့ဟိုတည်ကျင်နေဆိုလို့ရှိရင်အခုရောက်နေတဲ့ပုဂ္ဂိုလ်နှစ်ပါးရှိပါတယ်အဲ့တော့ဒီနေ့မနေ့ကိုနိုင်ခွဲလောက်ကမှကျွန်တော်စီရောက်လာတာပါဒါလည်းပဲအထူးစပယ်ရှယ်ကိုမျိုးကျော်မြိုင်နဲ့အင်တာဗျူးလုပ်မယ်ဆိုတဲ့ခါကျတော့ဒီကျွန်တော်ခရင်တွေ့နေကြလာနေကြပုဂ္ဂိုလ်တွေပို့ပြီးတော့အဆင့
မျိုးတုံးတော်နဲ့ငါကိစ္စပြောချင်တယ်တိတ်ကနေကတရားကိုဘယ်လိုကာကွယ်ရမလဲဆိုတဲ့ညီလေးပြောချင်တယ်အနှုမျိုးလက်နဲ့ကြည့်တယ်ကရင်ဆွဲထားတဲ့နိုင်ငံ၁၃နိုင်ငံရှိတဲ့အတွက်ကြောင့်မို့အဲ့ဒီစစ်ပွဲကြီးမတော်တဆဖြစ်ခဲ့လို့ရှင်လူသားတွေမျိုးတုံးတော်နိုင်ငံတွေအဲ့ဒီဟာတွေကိုရှောင်ရှားဖို့အတွက်အနှုမျိုးလက်နဲ့ဖြတ်သိမ်းရေးအစီအစဉ်နဲ့ပတ်သက်လို့ မင်းတို့လူသားတွေလုံနေတာကိုမပြောချင်ဘူးတူအာကာသာတွေကအဲ့တော့တခုကြည့်တဲ့ပုံကိုကြည့်တယ်စီမံဆောင်ရွက်နေတဲ့အချက်၃ချက်ကိုပြောမယ်တကလောလောဆယ်လူတွေကိုသဘာဝဖိအံ့တော်တွေကြားရအောင်လေမုန်းနေတဲ့တိုက်တာရေတွေကြီးတာမိုးခေါင်တာယောဂ ကုမရရောဂါကြီးတွေကြောက်တာအဲ့ဒီအထက်ကဒီကိုရှင်ကြီးတွေကလောက်တာပါရည်ရွယ်ချက်ကဒီကမ္ဘာကောင်းဆောင်အတီးအစိုးရအတီးတွေဟာဒီဆက်ဖြစ်ပွားဖို့တဲ့ဒီတိုက်ကိုတိုင်းသူပြည်သားတွေကိုဒီလိုကိစ္စတွေမှာကာကွယ်ဆောင်ရှောက်ဖို့လုပ်ငန်းတွေနဲ့အလို့ရှုပ်နေအောင်ရည်ရွယ်ချက်တစ်ခုပါတယ် နေကဒီဒီဟိုမှာဒိဗံပညာအစင်းမြင့်တဲ့ဂျိုကဘာကပုံကိုယ်တွေကိုဒီကဘာကိုဝင်စားပြီးတော့ဒီအနှုမျိုးလက်နဲ့တွေကိုတဖြည်းဖြည်းချင်းဖြတ်သိမ်းဖို့အတွက်ဆောင်ရွက်မဲ့ခေါင်းဆောင်တွေကိုပို့လွှတ်နေတယ်အဲ့ဒါနားလည်လားမသိဘူး ဟုတ်ကဲ့ဟာလေနော်ကဘာလူတို့ကလည်းပဲစစ်ပွဲတွေကိုမလိုလားတော့ဘူးကိုယ့်ရဲ့စာဝတ်နေရေးယောဂဗျာခင်ရေးသဘာဝခင်ရေးဒီဟာတွေကိုပဲလူတို့ကအစိုးရတွေကိုအယုံဆိုင်နေတယ်နောက်တစ်ခုကဒီလက်နက်တွေဒီစစ်ပွဲတွေမလိုချင်တဲ့အတွက်ဒါတွေဖြတ်သိမ်းဖို့ကဘာလူတို့တရားလုံးကတောင်းဆိုလာအောင်သူတို့အာဂါသာတွေကဂျိုတွေကလှုပ်လိုက်တဲ့လူသားတွေကဝင်သားတဲ့လူသားတွေက တိုက်တော့လှုပ်ဆော်ရလိမ့်မယ်အဲ့ဒီနေရာဖြစ်တဲ့ချိန်တော့ကာလာမှာဒီလက်နက်တွေဟာလုံးဝဖြတ်သိမ်းပြလိမ့်မယ်ဖြတ်သိမ်းတဲ့ခါမှာလည်းပဲဒီလက်နက်တွေဖြတ်သိမ်းခြင်းကြောင့်လူတွေအန္တရာယ်မရှိအောင်ဖြတ်သိမ်းနိုင်တဲ့နည်းလမ်းတွေလည်းပဲပေါ်ပေါ်လာလိမ့်မယ်နောက်နှစ်ပေါင်း20လောက်နေရအကုန်လုံးစတင်ဖြတ်သိမ်းလိမ့်မယ်ဒီဖြတ်သိမ်းတဲ့ကာလဟာ 5年တွင်ပြီးလိမ့်မယ်။ဒါဒုတိယနေလာတတိယကကမ္ဘာလူသားတွေဟာနောက် 35년ကျော်လို့ရှိရင်တယောက်နဲ့တယောက်ချစ်ချစ်ခင်ခင်ကျင်းကျင်းနာနာစီစီလုံးလုံးညီညွတ်ညွတ်နဲ့နေနိုင်ဖို့အတွက်အစီအမံတွေဆောင်ရွက်ကြလိမ့်မယ်။ဒါလည်းပဲဒီခုနကအာဂါသကဂျိုကဘာရီလှုပ်တဲ့လူသားတွေကပုံကိုယ်တွေကဒီ ဒီကဘာမှာလူဝင်စားပြီးတော့သူတို့ကပဲဥဆောင်ပြီးတော့ကောင်းတယ်ပေါ်လိမ့်မယ်အဲ့တော့ကဘာကြီးကို
Maybe I see young Tim Dane Sosh Home. The way I see him. Now, Balum, you pure experience in Yai Tema, or entity, say, a conga, a conga loving me, a conga who, Luo Chillo, lab your age, you jetty. Diggy Saga, Madagone, Mago, Diggabago Chitter, Jogaba, don't go see there. Menone and Nisa so in a Joabo Gurilla party. A child Jogaba and a Kuala party. And of the You go back with Chip the Sancho de Cama, Ponga, Mumu, the Chigon Shinane, Tayama, Digavali, maybe a seed do I own. Sancho for a drea dika, Udija. Okay. Now to quite a nuclear nepatate, wow, chatting in a zoo. The true Nine, Genore, how Jumi and Lola, the boa, Dima de Gego, a loo, Piame, Nilani, Jumi and Halula. The Jotonguga. ปัญญาရှင်นี่ค้องท้องอยู่ในอําเภอเนี่ยดีกว่าน้อง20นั้นนิดเนี่ยลงอ่ะเปียสิดออกมาอ่ะลูกนี่เพ็ดลงป่ะลูกนี่เพ็ดลงดีใจเพ็ดถ่าละลูกရှင်เนี่ยอ๋อโอเคถ้ากะดีกว่าลูกนี่เป็ดหมดพูเนี่ยเองอาโจก็ติปันปัญญาရှင်นี่ดิอเปียดีกว่ากูเนี่ย Einstein for a book of Lubiro, Luen, Wenzabiro, the nuclear school, Postalidar, and Adru appeared, and Adru Bianbiro, Drujong, Digabago, to come here on Bianbiro, who passed in the war bed. Okay. The war of Dihae, Permazon idea, Diam Ho, who are below, who are Lubu Bull at Dabinatu. Okay. Oh, Bomb Brown over Tine. ပါတယ်အဲ့လိုလေအောင်ရောင်းလဲပါအောင်ဂျာမန်ဟောပါအဲ့တော့အဲ့လိုမျိုးဆိုလို့ရှိရင်ဟောပါပေါ့ကျွန်တော်တို့နေထိုင်ရတဲ့ဒီနေရာကြီးကတကယ် ပေးရလာပါလေသူ့ရဲ့နာမည်အရဘယ်လိုကျွန်တော်တို့မှတ်ထားမှန်းမသိဘူးအလင်းနဲ့ဆက်ချောင်းတင်ဝေးတဲ့အဖြစ်အောင်အကန့်သားဟန်လေးမြင်ရနေလာတာပါနာမည်ကဒုကနှစ်ယောက်နှစ်ဦးလာတာတဲ့တကူကငွေအောင်ဆင်းရှိတဲ့အလွန်ပညာကျွဲဝတဲ့ အစင်းအောင်အလွန်ပညာကျွဲဝတဲ့အန္တဒီနာမည်ကရှင်ဘွန်ပထမငွေအောင်ကတူရှာငွေအောင်ကတူရှာအစင်းအောင်ကရှင်ဘွန် Now, Uzalo, I'll let me such out in with it. If you are not behind me,